အဲ့ဒါကျွန်တော်ဘလောက်ဝက်ဆင်းညင်းနေနေသူတို့နဲ့တွေ့နေရတဲ့အချိန်သူတို့နဲ့ဆော့ပြောနေရတဲ့အချိန်မိမောက်လိုက်စားနေရတဲ့အချိန်ပျောက်သွားတာပဲကျွန်တော်အရင်ဆုံး1မြင်းဆုံး98ရုပ်ရှင်တရုတ်ဆောင်သင်တန်းကိုစတက်ခဲ့ရပေါ့နော်ဟိုဒီလောကရဲ့ရောက်ဖို့ဆယ်တန်းအောင်ပြီးကစားတက်ကူတူတက်ဖို့စောင့်နေတဲ့အချိန်ဝါဒနာပါတာလည်းရုပ်ရှင်အဆက်တွေရလည်းမရှိကြောထောက်နောက်ခံလည်းမရှိဒီလောကရဲ့ရောက်ဖို့ဘယ်အပေါက်ကဝင်ရမလဲလို့ချောင်းနေရတဲ့အချိန်ပေါ့အရင်တင်မောတင်ပြီးတယ်မသွားဘူးနိုင်ငံသားလွတ်တယ်မသွားဘူးကုမ္ပဏီမလျှောက်ဘူးအဲ့ဒါမျိုးနဲ့ပေါ့နော်တောင်းခံပြီးတော့ဒီလောကရဲ့ကိုပဲဝင်ကျင်တယ်ငါဖြစ်ချင်တာရုပ်ရှင်သမားပဲဆိုတော့ခိုင်ခိုင်မာမာဝါဒနာတစ်ခုနဲ့ပေါ့ပေဆောင်နေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာရုပ်ရှင်စီယုံကအဲ့လိုတင်မြင်ဆောင်98တရုတ်ဆောင်တဲ့နန်းဖွင့်တယ်သွားတက်ဖြစ်တယ်အဲ့ရနေတဆင့်ဆရာတွေနဲ့အတိကျွမ်းပြီးတော့ဒီလောကတွေကိုတကားပေါက်တစ်ခုလို့သဘောထားပြီးတော့ရောက်လာခဲ့တယ်ပေါ့အဲ့လိုမျိုးမေးခံလိုက်ရတိုင်းဒီနေ့ထိသတိရနေရတခုရှိတယ်ဗျကျွန်တော်ကိုရုပ်ရှင်ဒါရိုက်တာတယောက်ပေါ့နော်အခုတော့ဆုံးသွားပါပြီသူကကျွန်တော်ကိုဟိုဇာကားတစ်ခုအတွက်ငှားရတယ်တရုတ်ဆောင်တနေရာပေါ့ငှားရတယ်သူပြောတဲ့နေရာကမဆိုးပေါ့အစ်စ်တယောက်အနေနဲ့မက်လောက်တဲ့ character role တစ်ခုပေါ့အဲ့ဒါနဲ့ကျွန်တော်လည်းဝစားရထည့်ပြီးတော့သွားတယ်ပေါ့ဟိုရောက်တော့ကျွန်တော်ထိုင်ခိုင်းတယ်ထိုင်ခိုင်းပြီးတော့ dialogue တွေပြောတော့ကျွန်တော်စိတ်ထဲမှာနည်းနည်းတန်တရားဖြစ်လာငါ့ကိုပြောထားတဲ့နေရာအရာဆိုငါပြောအောင်မှာဒီစကားတွေမဖြစ်နိုင်ဘူးပေါ့တမျိုးပဲပေါ့နော်အဲ့ဒီတစ်စင်းတော့ကျွန်တော်ပြီးအောင်ရိုက်လိုက်တယ်ပြီးတော့မှမေးကြည့်လိုက်တယ်အဲလက်ထောက်ဒါရိုက်တာတရားကိုကျွန်တော်ဘယ်လိုဖြစ်သွားလဲလို့ကျွန်တော်ကာရက်တာအရိုးအရာဆိုလို့ရှင်ဟိုကျွန်တော်ပြောရမှာဒီစကားတွေမဟုတ်ဘူးထင်တယ်လို့အဲ့ဒီကြတော့မှကျွန်တော်နေရာပြောင်းခံလိုက်ရပြီလို့သိတယ်သိရတယ်ဆိုတော့တော်တော်လေးလဲအဲ့ဒီအချိန်မှာဒေါသလည်းတော်တော်ဖြစ်တယ်ဟိုပြောင်းတာကိုကျွန်တော်အပြစ်မတင်ဘူးကျွန်တော်အဲ့ဒီအချိန်တုန်းကဘာကောင်မှမဟုတ်သေးတဲ့အချိန်ဘာကမှမဟုတ်သေးတဲ့အချိန်ပြောထားတဲ့နေရာမဟုတ်လို့နောက်တဲ့နေရာပြောင်းလိုက်ရင်လည်းဒါပြောင်းခွင့်ရှိတယ်ဒါပေမဲ့ပြောင်းတာကိုတော့အသိပေးသင့်တယ်လို့ယူဆတယ်တရုတ်ဆောင်အသိဖြစ်စေအကြီးဖြစ်စေအသေးဖြစ်စေပေါ့နော်ဟိုဒီလိုမျိုးပြောင်းလိုက်တယ်ဟေ့တစ်ဖက်မှာတော့ဟိုငါတော့ဒီလူတယောက်ကိုထပ်ပြီးမျက်စိကြပါလို့မင်းကတော့ဒီနေရာလေးပြောင်းလိုက်တယ်ကွာဆိုတာမျိုးမရိုက်ခင်တော့ပြောသင့်တယ်ထင်တယ်လေအဲ့တော့ရိုက်ဖို့ရိုက်တောင်ရိုက်နေပြီလေရိုက်ပြီးတော့မှဒီနေရာထိုင်ဒီစကားပြောဆိုတော့မှအဲ့လိုမျိုးပြောင်းခံရတော့စိတ်ထဲကတော်တော်လေးဒေါသဖြစ်သွားတယ်။အဲ့ဒီတနေ့ကုန်တော့သီးခံပြီးတော့အဲ့ shooting မှာနေခဲ့တယ်။နောက်နေ့ကစပြီးတော့အဲ့ shooting သွားလည်းမသွားတော့ဘူး။သူတို့ဖုန်းဆက်ခေါ်တယ်ကျွန်တော်လုံးဝမသွားတော့ဘူး။ကျွန်တော်ကောင်းတယ်မှာအဲ့ဒါတခုတစ်ချိန်ပြန်တွေ့ရမယ်လူတွေအဖြစ်နဲ့မှတ်ထားတယ်။အဲ့ဒါကျွန်တော်ဆရာဦးမျိုးမင်းကိုဒီကြောင်ပြောတိုင်းမှာအများအားစိတ်ထဲကနေရှိကိုပါတယ်ကျွန်တော်ဒါရိုက်တာဆက်လုပ်တဲ့အချိန်မှာဒါရိုက်တာမောင်မျိုးမင်းရှင်တွင်ပြည့်ရဲ့တပည့်ဆိုတဲ့အရှိန်အဝါတစ်ခုလေးကတော်တော်ကြီးတယ်အဲ့အချိန်ကဦးမျိုးမင်းကရုပ်ရှင်လောကမှာဘယင်ပဲလေဆိုတော့သူကယုံကြည်စိတ်ချခြင်းကိုခံရတဲ့တပည့်ဆိုတဲ့ဟာတစ်ခုကကျွန်တော်ဘာမှမလုပ်ပြခင်ကတည်းကအားလုံးကဟို respect ကြိုပေးထားကြတယ်ကျွန်တော်ဆရာကိုယုံကြည်တဲ့အချိန်နဲ့ကျွန်တော်ဆက်ပြီးယုံပေးထားကြတယ်အဲ့ဒါလေးတခုကကျွန်တော်ဘဝမှာဘယ်တော့မှဟိုမမေ့သင့်တဲ့ဂျေဇူးတရားတခုပါ။ဘာအခက်အခဲမှမရှိခဲ့ဘူးလို့ပြောလို့ရပါတယ်။ကျွန်တော်ကိုအဲ့လိုမျိုးပရိသတ်ယောက်ျားမိန်းမလူကြီးလူငယ်ဒါရိုက်တာအဖြစ်နဲ့စပြီးတော့လက်ခံခဲ့တဲ့ကတော့ကိုလူမင်းနဲ့အိန္ဒြာကျော်စင်နဲ့နှင်းစီကာချူပေါ့။ဟုတ်။အဲ့ဒီကနောက်တော့အိုက်ကားနဲ့တလားပဲခြားပြီးထွက်ခဲ့တဲ့ကဘာသုံးကြီးစားစကားဆိုတော့ကိုလွင်မိုးနဲ့ခိုင်သိန်းကြီးအဲ့နှစ်ကားမှာတော့စပြီးတော့ကျွန်တော်ဒါရိုက်တာအဖြစ်နဲ့ဒါရိုက်တာညိုမင်းလွင်ဖြစ်နေစပြီးလက်ခံခဲ့ကြတာပေါ့နော်နောက်ကြတော့2000မှာထွက်ခဲ့တဲ့ညချောင်းပေါ့ညချောင်းကတော့အဲ့ခုနပြောသလိုပဲတရေကားထဲမှာကျွန်တော်ဒါရိုက်တာညိုမင်းလွင်တရေကားရိုက်လို့ရတယ်ဆိုတာကိုလက်ခံခဲ့ကြတာပေါ့အဲ့လိုမျိုးတော့မရှိဘူးကြအဲ့လိုမျိုးတော့မရှိဘူးအဲ့ခုနကကျွန်တော်ပြောသလိုဒါရိုက်တာဦးမျိုးမင်းမောင်မျိုးမင်းရင်တွင်ပြည့်ရဲ့တပည့်မောင်မျိုးမင်းရင်ွင့်ပြည့်ကယုံကြည်စိတ်ချခြင်းကိုခံရတဲ့တပည့်ဆိုတဲ့ဟာလေးကလေ
ဟိုမင်းသားမင်းသမီးတွေထုတ်လုပ်သူတွေနဲ့ဆက်ဆံတဲ့နေရာမှာအများကြီးအထောက်အကူဖြစ်ခဲ့ပါတယ်။အဲ့ဒါလေးတခုကတော့ဟိုတသက်လုံးမမေ့နိုင်တဲ့အမှတ်တရလေးပါ။ဟိုသူတို့ဘက်ကလူလူလာလာယုံကြည်ပေးကြတယ်ပေါ့။ရှိဘူးတာပေါ့။ဥကြော်ဟိန်းနဲ့ပေါ့။ဘုံကြီးဝင်နေပြီမပြောတော့ပါဘူး။သူတို့ဘက်ကနားလည်ပေးရတာအများများပါတယ်။သူတို့ဘက်ကအချိန်မပေးနိုင်မှုပေါ့။ကျွန်တော်အချိန်မပေးနိုင်မှုပေါ့ဟိုမိမတယောက်အနေနဲ့တခါသမီးတယောက်အနေနဲ့သမီးရယ်ဆိုတော့သမီးရယ်အနေနဲ့ပေါ့နားလည်ပေးရပုံများပါပြည်တယ်အဲ့လိုမျိုးလည်းရှိတာပဲဒါမဲ့ဘယ်လိုပြောမလဲဝေခုဝေဘန်တဲ့သူကဝေဘန်တဲ့လို့လုံပါပဲလေသိလားသူ့အလုပ်ကဝေဘန်တော့အဲ့တော့သူနောက်တစ်ခုကဝေဘန်တယ်ဆိုတာအလွယ်ဆုံးအလုပ်ပဲလေတကယ်တမ်းပြောရရင်တော့သူများလှုပ်ထားတာဟာဝေဘန်တဲ့အလုပ်ကအလွယ်ဆုံးအလုပ်ပဲဆိုတော့အလွယ်ဆုံးအလုပ်ဖြစ်တဲ့အတွက်မြည်သူမဆိုလုံနိုင်တယ်မြည်သူမဆိုလုတ်ခွင့်လည်းရှိတယ်အဲ့တော့ကျွန်တော်ဒီပုံမှာသွားပြီးတော့ဟိုအပြစ်တင်နေစရာအကြောင်းမရှိဘူးမှားနေရရှိရင်တကယ်စေတနာနဲ့ဝေဖန်နေဆိုရင်မှားနေရရှိရင်ပြင်ပေးမယ်မဟုတ်တော့ဒါသူလဲသူ့လို့သူလို့တာကိုလဲကိုလို့ကိုလို့တာဆိုတော့စိတ်နဲ့ပဲထားလိုက်တယ်ကျွန်တော်စိတ်ညစ်စရာတွေကိုဟိုအလွယ်ဆုံးပျောက်သွားစေတာဒီကျွန်တော်မိသားစုပေါ့အဲ့ဒါကျွန်တော်ဘယ်တော့ဝယ်စိတ်ညစ်နေနေသူတို့နဲ့တွေ့နေရတဲ့အချိန်သူတို့နဲ့ဆော့ပြောနေရတဲ့အချိန်မိမောက်လိုက်စားနေရတဲ့အချိန်ပျောက်သွားတာပဲဒေါ်နတာညုံမင်းလွင်တွေ့တော့အချိန်တစ်ခုဟိုဆုံးဖြတ်ထားပြီးသားပါကျွန်တော်ပါလာကျွန်တော်လေဘယ်အချိန်မှရက်မယ်ဆိုတော့ဆုံးဖြတ်ထားပြီးသားဒေါ်နတာညုံမင်းလွင်အဖြစ်နဲ့ဒေါ်နတာထိုင်ကုန်မို့တသက်လုံးကုတ်ကပ်ပြီးတော့ထိုင်နေဖို့လည်းမစဉ်းစားထားဘူးကျွန်တော်လှုပ်ချင်တာဒီတက်မကောက်အဲ့တော့ဟိုဒါရိုက်တာညုံမင်းလွင်ဖြစ်နေတော့အချိန်တိုင်းတာတစ်ခုတိဆက်ပြီးတွေ့ရပါအောင်မယ်အဲ့ဒါပြီးရင်တော့လည်းနောက်ထပ်ညုံမင်းလွင်နေထပ်ရှာတွေ့လာတဲ့အချိန်ကျရင်တော့ကျွန်တော်ထိုင်ကုန်ပြောင်းထိုင်မှာပေါ့အဓိကတော့ plan b မထားဖို့ပါပဲကျွန်တော်အမြင်ပေါ့နော် plan b ဆိုတာရှိနေသမျှသူ့ရဲ့ plan a မှာဘယ်တော့မှရှေ့မရောက်တော့ဘူးအဲ့ဒါသိကြငါတို့ငါကျွန်တော်ကတော့3နှစ်လောက်ကြည့်မယ်3နှစ်မှမအောင်မြင်တော့ကျွန်တော်အသင်းမောတက်မယ်ဆိုရင်သိကြတယ်သူအသင်းမောပဲတက်ရတော့မှာကျိုးကြော်လည်းရှိရလေ။အိမ်က3နှစ်တော့ခွင့်ပြုထားတယ်။အဲ့ဒီ3နှစ်ပြည့်လို့မှမဖြစ်ရင်တော့တခုမဖြစ်ရင်တော့ဟိုအကြောင်းပြန်တက်ရမယ်ဆိုတော့သိကြတယ်။ तू အကြောင်းမပြန်တက်ရတော့မှ तू မှ plan b ရှိနေတယ်မ냐။ဘယ်တော့မှ plan a မှာရှေ့မရောက်တော့ဘူး။အဲ့ဒါသိကြတယ်။တကယ်ဖြစ်ချင် plan b ဆိုတာကိုဆွန့်လွတ်ထားဖို့လိုပါတယ်။အဲ့လိုမျိုးတော့မရှိပါဘူး။ဟိုကျွန်တော်အဲ့လိုမျိုးပြောချင်တာတည်းလေ။ကျွန်တော်စိတ်ထဲမှာပါရှိတယ်ဆိုတာကိုအလုံးနဲ့ပဲပြချင်ပါတယ်။